ဒီနှစ်မှာထိုင်းလီဝမ်ကိုတန်တက်လာခဲ့တဲ့ဦးတိုင်းထာနီသင်ကိုတိုက်စစ်မှုအောင်သူတယောက်ဘာကြောင့်ပြောင်းရွှေ့ခဲ့ရလဲဆိုတာကိုတင်ဆက်ပေးကြပါမယ်။မြမလေရေးစင်အသင်းရဲ့တိုက်စစ်မှုအောင်သူဟာပြီးခဲ့တဲ့2020နဲ့2023ထိုင်းလီယာသီမှာတော့ဘူရီယန်သင်၊လန်ဖုံဝါရီယာသင်တွေမှာကစားခဲ့ပေမဲ့ယာသီပြီးဆုံးချိန်မှာတော့ထိုင်းလီဝမ်ကိုတန်တက်လာခဲ့တဲ့ဦးတိုင်းထာနီသင်ကိုပြောင်းရွှေ့သွားခဲ့တာနဲ့ပတ်သက်ပြီးအားလုံးသိရှိပြီးသားဖြစ်တာကြောင့်အထွေတူတော့မပြောပြချင်တော့ပါဘူးတိုက်စစ်မှုအောင်သူကတော့သူအနေနဲ့လန်ဖန်ဝါရီယာသင်းကနေထွက်ခွာလာပြီးချိန်မှာတခြားထိုင်းလီဝမ်ကလပ်အသင်းတွေနဲ့တခြားနိုင်ငံကကလပ်အသင်းတွေကအောင်သူကိုကမ်းလှမ်းမှုတွေရှိခဲ့ကြပါမယ်တန်တက်ဦးထိုင်းထာနီသင်ရဲ့ကမ်းလှမ်းမှုတွေကိုမမီခဲ့တဲ့အောင်သူအနေနဲ့ဦးထိုင်းထာနီသင်မှာကစားဖို့ရွေးချယ်ခဲ့တာဖြစ်တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားထားပါတယ်အောင်သူရဲ့ဦးထိုင်းထာနီအပြောင်းရွှေ့နဲ့ပတ်သက်ပြီးအောင်သူနဲ့ရင်းနှီးတဲ့မိတ်ဆွေတူဦးကတော့အောင်သူကလန်ဖန်ဝါရီယာအသင်းနဲ့လမ်းခွဲပြီးချိန်မှာထိုင်းလီကတခြားကလပ်အသင်းတွေပြင်မလေးရှား၊အင်ဒိုနီးရှားလီကကလပ်အသင်းတွေကပါကမ်းလှမ်းမှုတွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့သူနဲ့သူ့မိသားစုကတော့ထိုင်းမှာအခြေချနေပြီဖြစ်တာကြောင့်ဘယ်ကောင်မှမပြောင်းချင်ဘူး။အဲ့ဒါကလည်းသူကလေးရဲ့ရှေ့ရေးအတွက်လည်းပါရင်ပါမှာပေါ့လေ။တခြားထိုင်းကလပ်အသင်းတွေကြတော့သူ့ကိုစူပါဆက်အဖြစ်သာတုံးချင်ကြတာ။ဦးထိုင်းကတော့တန်တက်တဲ့ဖြစ်ပေမဲ့အောင်သူကိုပွဲထွက်ခွင့်ရောလာစာစူဂျင်းခွင့်နဲ့ဘောနတ်တို့မှာအပိုပေးတာကြောင့်အောင်သူတယောက်ဦးထိုင်းထာနီအသင်းကိုပြောင်းရွှေ့ဖြစ်ခဲ့တာလို့ပြောပါတယ်။ဦးထိုင်းထာနီအသင်းမှာအောင်သူတယောက်တွားရောက်ကစားတဲ့ပတ်သက်ပြီးအောင်သူနဲ့အသင်းပေါ်ဖြစ်ခဲ့ပူတဲ့ဘောလုံးသမားတို့ကတော့ဦးထိုင်းမှာအောင်သူကိုပွဲထွက်ကစားသမားဖြစ်ကစားတာကိုမြင်ကျင်ပါတယ်။သူမှမဟုတ်ပါဘူးကျွန်တော်တငယ်ချင်းနဲ့ဖြစ်တဲ့မောင်မောင်လွင်တို့တန်းပိုင်တို့ကျော်မင်းဦးတို့အပြင်ကျွန်တော်ရဲ့ဂျူနီယာကစားသမားတွေပါသူတို့ရဲ့တက်ဆိုင်ရာနိုင်ငံကလပ်အသင်းတွေမှာပွဲထွက်ကစားတာကိုပဲမြင်ကျင်ပါတယ်။အောင်သူအနေနဲ့အခုပြောင်းရွှေ့သွားတဲ့ကလပ်မှာခြေစွမ်းပြတ်သားနိုင်မယ်လို့ထင်ပါတယ်လို့သူ့ရဲ့အမည်ကိုပြောပါတယ်။လက်ရှိချိန်မှာတော့အောင်သူဟာဦးထိုင်းထာနီအသင်းနဲ့လေ့ကျင့်မှုတွေကိုပြုလုပ်နေပြီးအသင်းနဲ့တူရာသီကြိုခြေစွမ်းပွဲတွေကိုရှင်ပြိုင်ကစားနေတယ်လို့သိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့တန်တက်ဦးထိုင်းထာနီအသင်းကိုအောင်သူတယောက်ဘာကြောင့်ပြောင်းရွှေ့သွားတာလဲဆိုတာကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်